ပြည်တွင်းရှိသူနာပြုတွေအနေနဲ့လုပ်ငန်းစဉ်အတွင်းလုပ်ငန်းနဲ့မသက်ဆိုင်တဲ့အလုပ်တွေလုပ်နေတဲ့အချက်အပါအဝင်အခြားလိုအပ်ချက်အခက်အခဲတွေကိုကျန်းမာရေးနဲ့အကစားဝင်ကြီးဌာနထံတင်ပြသွားမယ်လို့မြန်မာနိုင်ငံသူနာပြုနဲ့တာဝါသမဂ္ဂအဖွဲ့ချုပ်ဖြစ်မြောက်ရေးလှုပ်ဆောင်နေသူတွေပြောကြားချက်ရသိရပါတယ်။မြန်မာတိုင်းနိုင်ငံလုံးကသူနာပြုတွေအားလုံးတူညီစွာကြုံတွေ့နေရတဲ့အခက်အခဲမှာလုပ်ငန်းစဉ်အတွင်းတန့်ရှင်းရေးလိုကိစ္စတွေကစဆောင်ရွက်နေရပြီးစိတ်ပီစီမှုတွေများစွာရှိနေတယ်လို့မြန်မာနိုင်ငံသူနာပြုနဲ့တာဝါသမဂ္ဂအဖွဲ့ချုပ်ဖြစ်မြောက်ရေးဦးဆောင်သူဒေါ်တိရခင်ကပြောပါတယ်။မြန်မာပြည်တန်တရားမှာဘလောက်ပဲရှိနေရှိနေ issue တွေအတူတူပဲအများသောအပြည့်တန့်ရှင်းလုပ်နေရတယ်ပေါ့နော်ကိုနှုတ်ဆိုင်နဲ့အဲကိစ္စတွေတော့ဟိုပါရီးရတယ်ပေါ့အဲဒါတွေလည်းပဲအချိန်ကြီးပုံသွားကိုယ့်ရဲ့ duty အဝါအပြင်မှာကိုယ့်ရဲ့လုပ်ငန်းဝင်မှာအာကိုနှုတ်ဆိုင်နဲ့အလုပ်တွေလုပ်နေရတဲ့ခံစားရရှိမယ်ဖြစ်စီမှုတွေပေါ့နော်အဲ့တော့ကျွန်တော်တို့သူ့ရဲ့သူ့ data ကို analyze လုပ်ပြရမယ်အဲ့ဒါထွက်လာသူနာပြုတထောင်ကျော်ပါဝင်တဲ့တမကပထမအကြိမ်ဖြစ်မှောက်ရေးညီလာခံကိုဒီဇင်ဘာလ18ရက်ကနေ18ရက်အထိရန်ကုန်မြို့ရှိမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်မှကျင်းပနေပြီးညီလာခံမှာလက်ရှိတင်ပြထားတဲ့အခက်အခဲတွေကိုဝင်ကြီးဌာနထံဒီဇင်ဘာလအတွင်းတင်ပြသွားမယ်လို့ဒေါ်တိရာခင်ကပြောပါရယ်သူနာပြုတွေအနေနဲ့လူနာစောက်ရှောက်ရတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ရမှာဖြစ်ပေမဲ့တာဝန်နဲ့မသက်ဆိုင်တဲ့လုပ်ငန်းတွေကိုလုပ်ကင်နေရတာကြောင့်လူနာကိုစောက်ရှောက်တဲ့အပိုင်းမှာထိခိုက်မှုတွေရှိလာပြီးအလုပ်ကထွက်တဲ့အနေအထားအထိရှိနေတယ်လို့သိရပါရယ်လက်ရှိမှာသူနာပြုတွေရဲ့လုပ်ငန်းခွင်ရပိုင်ခွင်ကိုတရားဥပဒေဘောင်အတွင်းကနေစနစ်တကျတောင်းဆိုနိုင်မှုလုပ်ငန်းခွင်အတွင်ဖိနှိပ်ခံရမှုနဲ့အခွင့်အရေးတွေကိုပိတ်ပင်တားဆီးမှုအပါအဝင်လူလားချက်တွေကိုတင်ပြပြောဆိုနိုင်ဖို့ရည်ရွယ်ကမြန်မာနိုင်ငံသူနာပြုနှင့်တာဖွားသမဂ္ဂအဖွဲ့ချုပ်ဖွဲ့စည်းနိုင်ရေးအတွက်ဆောင်ရွက်နေတယ်လို့လည်းသိရပါဗျ။လူနာအင်အားများလာတဲ့အများသူနာပြုတွေအနေနဲ့လှုပ်ဆောင်ရမယ့်အလုပ်တွေများလာသလို PR တွေလည်းတိုးလာတာကြောင့်ရပိုင်ခွင့်အခွင့်အလမ်းကိုထောက်ပြပြောဆိုနိုင်မယ့်သမဂ္ဂဖွဲ့စည်းမှုကိုကြိုဆိုတယ်လို့ရန်ကုန်ပြည်သူ့စေယုံကြီးသူနာပြုအုပ်ငြိမ်းစာဒေါခင်အောင်မြင့်ကတုံ့သက်ပြောပါဗျ။ဒီလူမျိုးတွေအတွင်းမှာကတမန်းနေရာလည်းများလာတဲ့အတွက်ကျွန်တော်တို့မှာ what လုပ်တရားကိုပို့ပြီးညားလာတယ်မတော့ရမယ်လုပ်တရားညားလာတဲ့အတွက်ကြောင့် patient satisfaction patient safety မဖြစ်လာတယ်လို့ကျွန်တော်တို့မှာလည်း job satisfaction ညားလာလုပ်ပြီးပြန်မလာတဲ့အခါဆရာမတွေမှာလည်းစိတ်ဓာတ်အင်အားတွေကအဆာပေါ့နော်ချိုးရင်းလာတယ်တမက်ခါတွေကလည်းပြောမှာလေအခွင့်အရေးတွေပေါ့နော်ရရှိဖို့အတွက်ဒီလိုပဲထားပြရလုံဆောင်ရရတယ်ဆိုတာကိုသိရတယ်အဲ့ဒါကိုလည်းအရင်ဝမ်းပါတယ်တမက်ခါကြီးဖြစ်ဖို့လည်းကျွန်တော်တို့ကကြိုလဲကြိုဆိုလဲဖြစ်လဲဖြစ်စေခြင်းပါတယ်မြန်မာနိုင်ငံသူနာပြုနဲ့တာဖွားတမကအဖွဲ့ချုပ်ဖြစ်မြောက်ရေးအတွက်ဂျပန်နိုင်ငံသူနာပြုတမကမှာကုညီပံ့ပိုးမှုနဲ့2016ခုနှစ်ဖေဖော်ဝါရီလကစတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးတရားဝင်အသိအမှတ်ပြုနိုင်ရေးအတွက်အစိုးရထံတင်ပြထားပြီးဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတမကအတွင်ပြည်နယ်အရရကသူနာပြုအဖွဲ့ဝင်ပေါင်း1028ယောက်ရှိနေပြီဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုစံထွက်ညူပြူကစံတီတီခင်ပေးပို့တာဖြစ်ပြီးကျွန်မအီလွန်ကတင်ဆက်တာပါ။